ရှောင်းလင်းတောင်ဝင်းတိုင်းဇာလံဖြစ်ပါလေ။ကြာကြီးဟူရှောင်းကမောင်ထင်ကိုစိုက်ကြည့်နေတယ်။မောင်ထင်ကရှောင်းလင်းတကားတောင်ဝင်းတိုင်းဓမ္မဝမ်ရောင်ကထိုက်ဆန်းမြို့ကိုရောက်လာနေပြီလို့သိရပါတယ်။သူ့ကိုထိတ်ပြောင်းတဲ့မျက်မေးသွေးလူဟူရှန်ကသွားတွေ့တယ်လို့သိရပါတယ်ဆရာ။အဲဟူရှန်ကပြုံးလိုက်တယ်။ထိတ်ပြောင်းတော့ဟူရှန်ကိုလှုပ်ပြီးငါ့ကိုဘလို့ဆုံးမရမယ်ဆိုတော့ငကားတောင်ဝင်းတိုင်းမှာသွားပြီးတည်င်းပြီးခန်းတာဖြစ်မှာပေါ့လေ။အဲဒီမောင်ထင်ကထိတ်ပြောင်းတဲ့မျက်မေးတို့ခုတလောအတော်လေးလှုပ်ရှားနေကြတယ်။သူတို့နှစ်ယောက်ချင်းတွေ့ဆုံခဲ့တာ၃လချိန်မကတော့ပါဘူး။ဒါပေါ့နီသူတို့ကငကားတောင်ဝင်းတိုင်းမှာအသုံးချပြီးငါ့ကိုဒုက္ခပေးဖို့ကြံစည်နေကြတာပေါ့လေ။ကဲငါမေးမယ်။တယောက်ယောက်ကငါ့ကိုလှုပ်ကြံချင်တယ်ဆိုရင်ဘယ်လိုကြိုးစားမလဲ။အကောင်းဆုံးဖြစ်နိုင်မဲ့နီလန်ကိုမင်းရွေးကြည့်စမ်းပါလို့ပြောလိုက်တယ်။ဘူရှန်ကဒီလိုမေးလိုက်တော့မောင်ထင်ကကန့်တာငြိမ်တော့ဘူရှန်ကအကြောင်းမရှိပဲမေးမှမဟုတ်ဘူးဆိုတာနားလည်ထားတဲ့ဖြင့်အဖြေကိုတီချာသွေးတော်စဉ်းစားနေတယ်။ဘူရှန်ကမင်းသွေးလို့ရလားလို့မေးတယ်။မောင်ထင်ကလက်ကွယ်ညာနှက်ကုန်းကိုသွားတဲ့အချိန်ကလုတ်ကြံလို့အကောင်းဆုံးပါပဲလို့ပြောလိုက်တယ်။ဟူရှောင်းကြီးမော်လည်းဒါပေါ့ကျန်တဲ့အချိန်မှာငါ့ကိုလှုပ်ကြံဖို့မှမလွယ်တာကဲဒီကနေ့ဟာလကွယ်ညပဲမဟုတ်လားဟုတ်ပါတယ်ဆရာထိတ်ပြောင်းတဲ့မျက်မေးကငါ့ကိုအကောက်ကြံနေကြပြီငကားတော်ဝင်တိုင်းမှာလည်းရောက်လာနေပြီဒီတော့ငါနှက်ကွန်းကိုသွားတင်လာမသွားတင်ဘူးမောင်ထင်ကစဉ်းစားခြင်းမပြုပဲပြန်ပြောလိုက်တယ်လုံးဝမသွားတင်ပါဘူးဆရာဟူရှောင်းဒါဖြင့်ငါသွားမယ်ဆိုရင်ကိုဗျာစုတော့မမျော်လင့်တဲ့စကားကြောင့်မောင်ထင်ကြောင်အံ့ဖြစ်သွားတယ်။ဘူရှောင်းကငါသွားမယ်ဆိုရင်ကိုထပ်မေးတယ်။မောင်ထင်ကဒီလိုဆိုရင်တော့ကျွန်တော်တို့လူတွေကခေါ်သွားတာအကောင်းဆုံးပါပဲဆရာလို့ပြောတာ။ဘူရှောင်းကကောင်းခါရင်လေ။ငါခေါ်မှာမဟုတ်ဘူးလေ။အခုချိန်မှာမင်းရလို့ဘဒုက္ခမှငါမယုံတော့လို့ပဲတဲ့။မောင်ထင်ကကြုတ်တရကြောင်အံ့ဖြစ်သွားတယ်။ဘူရှောင်းကငါကြာကြီးယူရောင်ပဲဘဒုကိုကြောက်နေရမှာလေထိပ်ပြောင်းမြန်မေးနဲ့ငကားတဝတိုင်းမှာတော့၃ရောင်စလုံးသုံးမလိုက်မယ်မောင်ထင်းဟုတ်ကဲ့အမိတ်ရှိပါစေမင်းငါနဲ့လက်ရဲတယ်မဟုတ်လားဟုတ်ကဲ့လက်ရဲပါတယ်လို့ပြောတာဒါဖြင့်ဒီညနှကွန်းကိုတွားဖို့ပြင်ဆင်ထားလိုက်တော့လို့ပြောတာဟူရှောင်းကလက်ဝေးရမ်းပြလိုက်တယ်မောင်ထင်းလည်းဥညူပြီးပြန်ထွက်သွားတော့တယ်လောက်ကွေညဖြစ်လို့ကောင်းဝင်းရင်တခုလုံးကမောင်မိုက်နေတယ်။ကောင်းငင်ပေါ်မှာလည်းကြဲကလေးများရှိနေသည့်တိုင်မုံဝါဝါအလင်းရောင်လေးသာပေးဆွဲခဲ့တယ်။ဒါပေမဲ့မြို့စုနှက်ကုန်းမှာတော့မီးရောင်ထိမ့်ထိမ့်လေးလေးဖြစ်နေတယ်။ဘူရှောင်းကနှက်ကုန်းကိုရောက်ရှိလာပြီးဖြောင်းနိုင်တရားကျော်ထုံးညိထားခြင်းကြောင့်ဖြစ်တယ်။ဘူရှောင်းကသူ့မီးရောင်မီးသူမေဝါမှန်းမှမသိခဲ့ရတော့တကောင်ကျက်ဖြစ်ပေမဲ့သူ့လူစုကြီးတယောက်ကမွေးစားတဲ့တိုင်းပညာသင်ပေးခဲ့ခြင်းဖြစ်တယ်။လူစုကြီးထံမှမကောင်းမှုမှမရောအမွေရခဲ့သလိုလူစုကြီးကနတ်မြောက်ကူးကွယ်သူဖြစ်တာကြောင့်လေဘူရှောင်းကနတ်ကူးကွယ်သူဖြစ်လာခဲ့ပါတယ်။ဘူရှောင်းဟာလောက်ွယ်ညရောက်တိုင်းနတ်ကုန်းကိုလာပြီးတော့ပူဇော်ပါဒခြင်းသူ့အလုတ်ကအကျံစီပြီးဝအောင်မြင်တယ်ယုံကြည်ထားလို့လည်းဖြစ်တယ်။လက်တွေ့လည်းအောင်မြင်ခဲ့တယ်လည်းဖြစ်တယ်။ဘူရှောင်းကနှက်ကွန်းထဲဝင်ရောက်ပူဇော်ကြော့နေတယ်။မောင်ထင်ကနှက်ကွန်းအပြင်ဖက်မှာသတိဝိရိယနဲ့စောင့်ကြံနေတယ်။ဒီနေ့ညတော့တိုက်ပွဲကြီးတစ်ခုရင်ဆိုင်ရလိမ့်မယ်လို့ထင်နေမိတယ်။အချိန်ကအတူပြည့်ပြည့်အကုန်ဆုံးလာတယ်။ညကတဖြည်းဖြည်းနက်လာပြီဖြစ်တယ်။ညလီများလည်းတဖြည်းဖြည်းတိုက်ခတ်လာတယ်။ပေါ့ဝင်းကျင်တစ်ခုလုံးအေးစိမ့်လို့လာတယ်။ဘူရှောင်းကနိုင်ယုံများရှိမှမှဒူးထောက်ပြီးဂါထာမန္တရားရွတ်ဆိုနေကြရွတ်ဆိုနေတယ်သူအတန်အစပိုင်းမှာတူးတူးငင်းငင်းဖြစ်တော့လဲနောက်ပိုင်းမှာတဖြည်းဖြည်းကျယ်လာတယ်ရုပ်တရက်ညာငယ်တကောင်စူးရှအော်မိခံကြောင့်နှက်ကွန်းပေါ်မှာဖြတ်တန်းသွားတဲ့အတန်ကိုလည်းကြားလိုက်ရတယ်မောင်ထင်ကရုပ်တရက်လှုပ်ရှားလိုက်ပြီးဟာမကောင်းစူးဝါငက်ပဲလို့ပဲပြောလိုက်တော့ညာငယ်ပြန်တန်းသွားလိုက်ကြည့်တဲ့အချိန်မှာလူကြီးတစ်ခုကသူ့နောက်ကျောဖေးကိုတိတ်ဆိတ်ရောက်ရှိလာတော့သူမသိလိုက်ပါဘူး
မောင်ထင်ကပူပြီးထိတ်လန့်သွားတယ်။ကြပြားကြီးကလက်ကြီးကိုကြိုးစားလိုက်တော့လည်းနောက်ကျသွားပြီဖြစ်တယ်တဲ့။ထိုလူကသူ့ကိုနောက်ကျောကနေချုပ်ကင်ထားလိုက်တယ်။ထိုလူရဲ့လက်ထဲမှာဓားတစ်ချောင်းရှိနေပြီ။ဓားဦးကမောင်ထင်ရဲ့နိုင်ကြားကိုထိုးသွင်းလိုက်ပြီဖြစ်တယ်တဲ့။ပြင်းထန်သောနာကျင်မှုကနေကြောင့်မောင်ထင်ကအော်ကျင်တော့လေပစံပိတ်ထားတဲ့ပြန်အော်ဟင်းနိုင်ခြင်းရှိပဲအသက်ပြောက်သွားတယ်မောင်ထင်မြေပေါ်ပုံကြွသွားတဲ့အချိန်လေးမှာလူတယောက်ထပ်မံရောက်ရှိလာတယ်။ဒီလိုနဲ့အဲ့ဒီလူနှစ်ယောက်ဟာမောင်ထင်ရဲ့အလောင်းကိုတည်ထုတ်သွားကြတယ်။ဒီအချိန်မှာပဲနှက်ကွန်းထဲကရွက်ပတ်တန်တွေရောလဲညင်သွားတယ်။ကူးဆိုပြီးတော့အဝစားလေသွေးတန်တဲ့သူလူရိပ်တစ်ခုခုန်ထွက်လာတယ်။ကြာကြီးဘူးရှောင်းနှက်ကွန်းတွေကခုန်ထွက်လာခြင်းဖြစ်လေသည်။ဘူးရှောင်းကလေထဲပြန်ဝဲပြီးတော့မောင်ထင်အလောင်းကိုရွက်တဲဆောင်ထားတဲ့လူနှစ်ယောက်ရှိကိုရှေ့ရပိတ်ရလိုက်တယ်။ဟင်မောင်ထင်ကိုလောက်ကြံသူမျိုးကယုတိရကဗျာကနောက်ဆုတ်ကိုကြိုးစားကြတော့လေနောက်ကျသွားဖြစ်တယ်ဘူရှောင်းလက်ဝါးနှစ်ဖက်ဆန့်ထုတ်လိုက်တဲ့ဝုန်းဝုန်းဆိုပြီးတော့ကျေလောင်းတဲ့အတံများနဲ့သူထူလူနဲ့အဝေးကိုလင့်စင်ပြီးမြေပေါ်လဲကျသွားတယ်ဘူရှောင်းပတ်ဝန်းကျင်ကိုကဲခတ်လိုက်တယ်မြင့်မင်းနဲ့ထိပြောင်းခမရသူပါကြောင့်ထက်မလာကြလေးတာလေလို့ပြောလိုက်တယ်သိသိနေတဲ့ဝန်းကျင်မှာသူအတံကျေလောင်းသွားထွက်ပေါ်ဟာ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 လို့ပြီးတော့ရည်တန်နေလဲထွက်ပေါ်လာတယ်။မောင်ထုထဲမှာအရေးတစ်ခုနဲ့သူလူတစုထွက်လာတော့တွေ့ရတယ်။ထိတ်ပြောင်းတဲ့မျက်မေးတွေကဥဆောင်ပြီးလာချခြင်းဖြစ်လေတယ်။သူတို့ကဝူရှောင်းကိုချက်ချင်းဝန်းထားလိုက်တယ်။ဝူရှောင်းကမင်းတို့နှစ်ယောက်ကငါ့ကိုဖယ်ရှားပြီးထိုက်ဆန်းကိုအပိုင်စီးခြင်းနေတာမဟုတ်လားလို့။ထိတ်ပြောင်းဒါရီသာထားပါခမရကိုဆုံးမမဲ့လူတစ်ယောက်ရောက်လာနေပြီးခမရသင်တိုင်းကျဲလို့မရတော့ဘူး။ခင်ဗျားရဲ့ဒူးစီရဲ့အားလုံးကိုရှောင်းလင်းနဂါတော်ဝင်ထိုင်တမအဆုံးသတ်ပေးလိမ့်မယ်။မြန်မေးရလဲ။ကျုပ်တို့ကလည်းမကောင်းမှုကိုစွန့်လွန်လိုက်ပါမယ်။ခင်ဗျားကိုဆုံးမပေးပါလို့ဂရုပြုပြီးနဂါတော်ဝင်ထိုင်တမအကူအညီတောင်းခဲ့ကြရတာ။သူကဘဒုမျက်နှာမှာထောက်မှာမဟုတ်ဘူး။ခင်ဗျားကသာမကပဲကျုပ်တို့ကိုလည်းဆုံးမဖို့ဆုံးဖြတ်ပြီးသား။ခင်ဗျားထက်အရင်ကျုပ်တို့ကိုလာတွေ့တယ်။ကျုပ်တို့ကမကောင်းမှုတွေစွန့်လွန်ပါမယ်လို့ဂရုပြုလိုက်လို့ချမ်းသာပေးခဲ့တာလို့ပြောလဲ။လူရှောင်းကနှာခေါင်းရှုံလိုက်။မင်းတို့ဘာရင်းညံများမလို့လဲ။ငကားတော်ဝင်တိုင်းတမောက်လှဲ့စားပြီးငါ့ကိုဒုက္ခပေးခြင်းလည်းမဟုတ်လား။ငကားတော်ဝင်တိုင်းတမောက်မင်းတို့စကားကိုယုံကြည်မယ်ဆိုရင်တော့သူ့လောက်ညံ့တဲ့လူရှိမှာမဟုတ်ဘူး။ပြောလိုက်တယ်။ထိတ်ပြောင်းအကြာကြီးအပူကြီးပြောနေတယ်။ခမည်းကိုခမည်းအဆုံးစီရင်လိုက်ပါ။ဒါမှမဟုတ်ငကားတော်ဝင်တိုင်းတမောက်ခမည်းကိုဆုံးမလိမ့်မယ်လို့ပြောလိုက်တယ်။လူရှောင်းကကဲမင်းတို့ငကားတောင်ဝေးတိုင်းမှာဘယ်မလဲခေါ်လိုက်စမ်းပါ။ကြားကြည့်ရဘလို့လူစားမျိုးလဲဆိုတာသူသိသွားစေရမယ်။ဒီစကားအဆုံးပါပဲ။ကျုပ်ဒီမှာရှိပါလေဗျာဆိုပြီးစကားအတန်နဲ့မောင်ရိတ်တန်းနဲ့လူတယောက်ထွက်လာတော့တွေ့ရတယ်။နဲနဲ့တရားပြဓမ္မကဲဝှစ်စင်ထားတဲ့ဝမ်းရောင်ဖြစ်နေ။ဝမ်းရောင်ကကြားကြည့်ဘူးရှောင်းခြေစုံကောင်းစုံပြဲခက်လိုက်ပြီးတော့မင်းကရှောင်းလင်းချောင်းကိုပြန်သွားတာအကောင်းဆုံးဖြစ်မယ်လို့ပြောတာ။ဝိုင်းအောင်ပြုံးလိုက်တယ်။ကျုပ်ကမကောင်းတဲ့လူတွေကိုပယ်ပြီးတော့ကောင်းတဲ့လူကြည့်ဖို့ရှောင်းလင်းချောင်းကထွက်လာပြီးတိုင်းလောကထဲဆင်းလာခဲ့တာပါတဲ့။ဘူရှောင်းကကောင်းပြီလေ။ကျုပ်တို့ရှိဝေးပြောနေစံမလို့ပေါ့။ကဲသတိထားပါဆိုသူကြားလောက်ဝါတိုင်းနဲ့ထုတ်ဖို့စတင်တိုက်ခိုက်တော့လေ။ဝိုင်းရောင်မျက်နှာတီကြည်လေးနဲ့သွားတယ်။သူ့လက်တစ်ဖက်အပေါ်မြောက်တက်သွားတယ်။သူငကားတော်ဝင်ကိုတုံးချလိုက်ခြင်းဖြစ်တယ်။ကြားကြီးဦးရှောင်းကသတိကြီးနေပြီ။လူစိုးကြီးတို့ဖြစ်မပေါ်ဆောင်ပဲသတိထားဝင်ဆိုရင်ဆန်လိုက်ခြင်းဖြစ်တယ်။ထိတ်ပြောင်းတဲ့မျက်မေးတွေကလည်းအခုရင်ရတဲ့နဲ့ဦးရှောင်းကဝင်ရောက်တိုက်ခတ်ရင်တင့်ပြန်ထားကြတယ်။ဒါပေမဲ့ဦးထိတ်ပြောင်းတဲ့ဝင်ရောက်တိုက်ခတ်စရာမလိုအခက်စီးရ။ဝင်ရောက်တဲ့ဦးရှောင်းတို့ထိတ်သက်ရင်ဆန်လိုက်ကြပြီ။တိုင်းကွက်ဆဲကွက်တော့မပြေဘူးအာဆိုတော့ဘူရှောင်းရှုံးနေသွားတာဖြစ်တယ်တိုက်ပွဲကအံ့ဩစရာကောင်းတော့အလင်းမြတ်စွာပြီးဆုံးသွားပြီတဲ့ဘူရှောင်းမယုံနိုင်အောင်ဖြစ်နေတယ်မင်းဆိုပြီးတော့ဝမ်ရှောင်းခင်ဗျားဆက်ပြီးစူးတွန်းမိုက်မယ်လို့မရအောင်တိုင်းပညာကိုဖျက်ဆီးလိုက်တာစိတ်မကောင်းပါဘူးဗျာပြောတယ်သူ့ရဲ့ငကားတောင်ဝင်ထိတ်ဖျားနေဘူရှောင်းရဲ့အဓိကကြတဲ့သွေးကြောတွေဖျက်ဆီးပြလိုက်တာဖြစ်တယ်တိုင်းပညာဆုံးရှုံးသွားပြီဖြစ်နေတယ်ဘူရှောင်းတက်ပြင်းချလိုက်တယ်ထိတ်ပြောင်းနဲ့မျက်မေးတွေလဲ့ပြီးတော့မေးလိုက်တယ်ကျုပ်ကအောက်ကျမ်းမယ်ဆိုတာတိထားလဲနဲ့ကျုပ်က
မောင်းထင်ကိုပဲခေါ်ပြီးလာဝန်တာဘာကြောင့်လဲဆိုတာမင်းတို့သိကြလားလို့ပြန်မေးလိုက်တယ်ထိတ်ပြောင်နေမြမရအချင်းချင်းကြည့်လိုက်ကြတယ်ဦးရှောင်းကကျုပ်ကမျိုးသားကြီးကိုလာခဲ့ဖို့ခေါ်ရတယ်ဒါပေမဲ့သူရောက်မလာခဲ့ဘူးမျိုးသားကြီးဟာလူရှောင်းရဲ့လူဖြစ်ပြီးတော့မျိုးသားကြီးကရဲမဲ့နေတဲ့သူဦးဆောင်လာမျိုးဆိုရင်သူတို့တက်တာမှမဟုတ်ဘူးလူရှောင်းထောင်ချောက်တွေရောက်မယ်ဆိုတာထိတ်ပြောင်နေမြမရနားလည်ထားပြီးဖြစ်တယ်ဝိုင်းရောင်ကကျုပ်ကဒီမျိုးကိုရောက်တာနဲ့မျိုးသားကြီးအရင်ဆုံးတွားတွေ့ခဲ့တယ်မျိုးသားကြီးကလည်းလူစရက်ဒီပေါ်များနေတာကြောင့်စိတ်ကုန်နေပါပြီမကောင်းမှုတွေကိုတိုက်ဖြတ်ပစ်ဖို့ကျုပ်တောင်းယူမယ်ဆိုတော့တဘောတူလိုက်တယ်တဲ့လူရှောင်းကမင်းဟာဒီလောက်အရေးချင်းရှိနေပဲလို့မထင်ခဲ့ဘူးမင်းကိုချီးကျူးပါတယ်တိုင်းလောကမှာကျက်စားပြီးကောင်းကြီးတွေကဲမယ်ဆိုရင်တော့မင်းအန်ဒီအမျိုးမျိုးတွေ့ရမှာပဲဒါပေမဲ့မင်းအောင်မြင်နိုင်မှာပဲကျုပ်ကမင်းကိုရှုံးတော့ပြီဆိုတော့အသက်ရှင်နေလို့အကြောင်းမထူပါဘူးဆိုပြီးတော့ဝိုင်းရောင်ကသူ့ကိုယ်သူအဆုံးစီရင်သွားတယ်ဝမ်းရှောင်းတည်ဆုံးသွားပြီဖြစ်သည်ဝမ်းရှောင်းမရှိတော့တဲ့ထိုက်ဆန်းမျိုးလဝါကြီးအုံနိုင်ပြီးယုံကြည်ထားတဲ့ထိတ်ပြောင်နဲ့မျက်မေးလို့မျက်နှာပြက်နေကြတယ်ဝမ်းရောင်းကယခုမှရောက်လာတော့လေခြေနှမ်းတွက်နေမှာလားဝမ်းရောင်းကယခုရောက်လာပြီးတော့မျိုးသားကြီးကိုလည်းတွားသိပြီးတွားရောက်ပူပေါင်းပြီးတော့ဒူးဆိုင်တွေတိုက်ဖြတ်ဖို့လေစတင်လှုပ်ဆောင်ပြီးဖြစ်သည်မျိုးသားကြီးကဦးကြီးတော်နေသားကြီးကလည်းထိုက်ဆန်းမျိုးမှာဒူးစရိုက်တွေသူပြောချင်းကြောင့်ခေါ်ယူအဖြစ်တင်ခဲ့သည်ဒီဒါကြောင့်မို့မျိုးသားကြီးပြောင်းလဲသွားတယ်ဆိုတာဝမ်းရောင်ရောက်ရှိတာအဲ့လိုဖြစ်သွားပါလိမ့်ဝမ်းရောင်ကခမည်းတော်မကောင်းမှုတွေစွန့်လွန်လိုက်ပါဗျာစကားစုံနဲ့အချကလေးလှည့်ထွက်သွားတယ်ဝမ်းရောင်ကမကောင်းမှုတွေကိုချိန်မို့တိုင်းလောကတော့ဆက်လက်ခရီးထွက်တော်ပြီဖြစ်ပါလေဝိုင်းအောင်ထွက်သွားပြီးမစည်းမနှောင်းပါပဲမျိုးသားကြီးနဲ့ရဲမက်တွေရောက်လာတယ်ထိတ်ပြောင်းတဲ့မျက်မီးတွေကလည်းပြေးချိန်မရပဲအဖမ်းခံလိုက်ရတယ်ဤတို့နဲ့ထိုက်ဆန်းမျိုးကလူစိတ်များလည်းနှီးကုန်းချုပ်သွားပါတော့တယ်